ားလုံးမင်္ဂလာပါရှင် My Style မြန်မာရဲ့စိတ်တို့အကြောင်းအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့ပရိသတ်တွေရဲ့ရင်ထဲကိုတဖန်ပြန်ပြီးနေရာယူလာခဲ့တဲ့ပတ်ပုံနဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးချင်ပါတယ်နော်ဒီချိန်ကပရိသတ်တွေအသေးစွဲအားပေးခဲ့တဲ့ Two and One အဖွဲ့ဝင်ဖြစ်သလိုလက်ရှိတကူတော်အဆိုရှင်ဖြစ်ဒီ Nation Entertainment နဲ့တက်တွဲလှုပ်ဆောင်နေပါတယ်တိတ်မကြခင်တုန်းကမြန်မာနိုင်ငံကအဆိုရှင်ဆိုင်ဆိုင်နဲ့collaboration တစ်ချင်းတစ်ပုတ်ထွက်ခဲ့တာမို့လို့အားလုံးရဲ့ယဉ်ထဲမှာလည်းပူပူနွေ့နွေ့သတိရနိုင်မဲ့ပတ်ပုံနဲ့ပတ်သက်လို့ဘာတွေရှိမလဲဆိုတာကိုသိရအောင်အစစ်စစ်လေးစားလိုက်ကြမယ်နော်ပပုံကို1984ခုနှစ်မတ်လ24ရက်နေ့ကတောင်ကိုရီးယားနိုင်ငံဆိုးမောင်မြှောက်ခဲ့တာဖြစ်ပါတယ်။အရက်မြင့်ကတော့တတရမ65မီတာရှိပြီးတော့သွေးမျိုးစားကတော့ AB ပါ။ဆိုးမှာပဲကြီးခဲ့ပြီးတော့မိသားစုမှာအငယ်ဆုံးဖြစ်ပါတယ်နော်။နာမည်ရင်းကတော့ပပုံဖြစ်ပြီးတော့ Biban Bon, Jerry Park, Pommy လို့လည်းချစ်စနိုးလေးခေါ်ကြပါတယ်။ပပုံကရှက်တက်ပြီးတော့တူတူသိသိအနေတက်သူဖြစ်တယ်လို့ဆက်ဆက်ထိမခံတက်သူလည်းဖြစ်ပါတယ်။ပန်းရောင်စိမ်းရောင်နဲ့အနီရောင်တွေကတော့သူအကြိုက်ဆုံးအရောင်တွေဖြစ်ပါတယ်။စကက်အတူလေးတွေ၊ dress အတူလေးတွေဝတ်ရတာနှစ်သက်ပြီးတော့လက်တွေအတူတွေတက်ရတာလည်းနှစ်သက်ပါတယ်။သူမခြေတန်လေးတွေကအမြဲတမ်းလိုလိုသေးသွဲပြီးတော့ဝတ်တက်လာရင်တော့မှခြေတန်ရှည်လေးတွေကဘယ်တော့မှဝတ်တက်မလာဘူးလို့ပြောခဲ့မှုပါတယ်။ခွေးကလေးတွေကိုလည်းချစ်တတ်ပါတယ်။2014ခုနှစ်မှာမိုးရစ်ဆေးနဲ့ပတ်သက်လို့အတန်တရာဖြစ်ခံခဲ့ရပြီးတော့ဆုံဆန်းစစ်ဆေးခံခဲ့ရပါတယ်။အဲ့နောက်ပိုင်းမှာ entertainment လောကနဲ့အနေငယ်ဝေးကွာခဲ့ပြီးတော့ two and one အဖွဲ့ပြတ်သွားတဲ့အခါမှာတော့အဲ့ဒီလိုမျိုးအဖွဲ့ပြတ်သွားရတာဟာသူမကြောက်လို့ဝေဖန်တန်တွေထွက်ပေါ်ခဲ့ပါတယ် YG entertainment ကနေနှုတ်ထွက်ခဲ့ပြီးတော့2018မှာတော့ D Nation entertainment လို့ခေါ်တဲ့ agency အသစ်နဲ့စာချုပ်ချုပ်ခဲ့ပြီးတော့တကူတော့ association ဖြစ်ပရိသတ်တွေအရှိကိုပြန်လည်ရောက်ရှိလာခဲ့ပါတယ်နော်2 and 1အဖွဲ့မှာရှိနေတုန်းကလည်း UNI Don't Cry About ဝင်တကူတော့တချင်းတွေလည်းထွက်ရှိခဲ့ပါတယ်။ပတ်ပုံရဲ့အခြေအနေနဲ့ပတ်သက်လို့ဗမာတူတူစကားပြောစရာတော့မရှိပါဘူးနော်။ဒီစီရီတို့အကြောင်းနဲ့ပတ်သက်လို့အမားလေးတွေပါသွားမယ်ဆိုလို့ရှင်လေတိခဏလေးပေးပါလို့တောင်းဆိုချင်ပါတယ်။နောက်လာမယ့်စီရီတို့အကြောင်းအစီအစဉ်မှာလည်းတခြားစိတ်ဝင်စားစရာကောင်းတဲ့အမှုပညာရှင်တွေရဲ့အကြောင်းကိုဆက်လက်ဖော်ပြပေးသွားမှာမလို့စမ်းမြော်ကြည့်ရှုအားပေးကြပါဦးရှင်။ကျေးဇူးတင်ပါတယ်ရှင်။